ကျေဟုတ်ဇဝင်းစိန်မနန်းနဲ့ကြိုက်စားယုံလေးဆရာဒေးဗစ်လာတို့ပြောပြောနေတဲ့ဇဝင်းစိန်ဆိုတာဘလို့လူမျိုးလဲသူဘလို့ကွယ်လွန်သွားခဲ့ရလဲဟုတ်ကဲ့ဇဝင်းစိန်ဆိုတာကတော့ထောင်မင်းသားလို့တင်စားရလောက်အောင်ထောင်မှာအင်မတန်နာမည်ကြီးတဲ့သူပါခိုးဆူလူနိုင်မှုနဲ့ထောင်ချလိုက်ပြန်ထွက်လိုက်နောက်တမှုနဲ့ပြန်ချလိုက်နဲ့သူဟာထောင်တန်တရားလေနေရတဲ့သူလည်းဖြစ်ပါတယ် အဲ့ဒီငွေတွေကိုလည်းထောင်ပရင်လို့လည်းခေါ်ကြပါတယ်ထောင်ထဲမှာကျန်တဲ့အကျဉ်းသားတွေကိုရိုက်နှက်ပြီးငွေရှာလေးရှိပါတယ်အဲ့ဒီငွေတွေကိုလည်းထောင်ပရင်ကြီးဖြစ်တဲ့ဂျော်ဝင်းစိန်နဲ့ဆရာဒေးဗစ်လာတို့ဟာ2020ခုနှစ်မှာစတင်ပြီးတော့တွေ့ဆုံခဲ့ပါတယ်ဆရာဒေးဗစ်လာရဲ့အခမ်းအနားမှာဂျော်ဝင်းစိန်ရဲ့အခမ်းရှိနေပါတယ်ဂျော်ဝင်းစိန်တယောက်ရေချိုးနေတော့မှသူ့မှာစပ်ပြမရှိ
ပေးခဲ့ပါတယ်အဲ့ဒီကနေတဆင်သူတို့နှစ်ယောက်စတင်ပြီးတော့ခင်မီရင်းနှီးလာပါတယ်ကျော်ဝင်းစိန်ကဆရာဒေးဗစ်လာကိုမင်္ဂလာလို့နာမည်ပြောင်းပေးထားပါတယ်ညီလေးလို့လည်းချစ်စနိုးနဲ့ခေါ်ပါတယ်ကျော်ဝင်းစိန်ကအသက်50ကျော်နေပါပြီဒီလိုနဲ့ဆရာဒေးဗစ်လာထောင်စေလို့ပြန်ထွက်တဲ့အချိန်မှာကျော်ဝင်းစိန်တယောက်အင်မတန်စိတ်ထိခိုက်ခဲ့ရပါတယ်ထောင်ကနေပြန်ထွက်လာရင်တော့ဆရာဒေးဗစ်လာရဲ့တရားပွဲကိုလာချင်တဲ့အကြောင်းလဲပြောသွားပါတယ်ထောင်တန်း58နှစ်အမိန့်ချခံခဲ့ရတော့ဝမ်းမနေခဲ့ပေမဲ့ဆရာဒေးဗစ်လာထောင်ဝန်းနေထွက်တော့မယ်ဆိုတဲ့အရာကြားတဲ့အခါမှာသူဝမ်းနေစိတ်ထိခိုက်ပါတယ်။ဒါနဲ့ဆရာဒေးဗစ်လာစီကနေလက်ဝါးကားတိုင်းဆွဲကျူးလေးအမှတ်တရတောင်းခဲ့ပါတယ်။ဒီလိုနဲ့ဆရာဒေးဗစ်လာကလည်းလက်ဝါးကားတိုင်းဆွဲကျူးလေးကိုအမှတ်တရလက်ဆောင်ပေးခဲ့ပါတယ်။ကျော်ဝင်းစိန်ဟာယေရှုခရစ်တော်ကိုယုံကြည်ကြောင်းယေရှုခရစ်တော်ဟာခိုးရင်ထူးတဲ့ဖခင်ဖြစ်တယ်။ယေရှုခရစ်တော်ဟာကောင်းမြတ်ကြောင်းကိုသူမြည်ဆန်းခဲ့မှုတယ်လို့ပြောပါတယ်။သူစားစရာမရှိတဲ့ချိန်ဒံပေါက်စားရတယ်တမန်ကျမ်းစာအုပ်လိုချင်တယ်လို့သူဆုတောင်းတဲ့အချိန်တမန်ကျမ်းစာတကယ်ပဲရလာတယ်ယေရှုဟာတကယ်ကောင်းမြတ်တဲ့ဖခင်ဆိုတာကိုသူမီးဆန်းခဲ့ပါတယ်ဒါပေမဲ့လည်းမီးဆန်းရုံအစ်စ်မှာပဲရပ်တန့်ခဲ့ပါတယ်သူယေရှုခရစ်တော်အပြည့်ဝနေရာပေးပြီးအသက်တာပြောင်းလဲတာမျိုးမရှိခဲ့ပါရင်းနှစ်ချင်းခံပြီးဘဝတစ္ဆတင်တာမျိုးလည်းမရှိခဲ့ပါဒီလိုနဲ့လူငင်ချမ်းသာခွင့်နဲ့သူပြန်လွတ်လာခဲ့ပါတယ်ပြန်လွတ်လာပြီးတဲ့နောက်ပိုင်းမှာလည်းဘဝဟောင်းဖြစ်တဲ့လူမိုက်ဘဝနဲ့ပဲပြန်လဲကျင်လဲရပ်တည်ခဲ့ပါတယ်ဒီလိုကနေမှဒီ2023ဒီဇင်ဘာလအတွင်းမှာလူမိုက်အချင်းချင်းကပဲသူ့ကိုပြန်ရှင်းသွားခဲ့ပါတယ်။သူ့ရဲ့ပိုင်နေဖြစ်တဲ့အင်းစိန်ရွှေပြည်သားမှာပဲမနေပဲနဲ့ကြီးမင်တိုင်ဖက်ထိသွားရကနေကြီးမင်တိုင်မှာရှိတဲ့လူဆိုးလူမိုက်တွေကသူ့ကိုအုပ်စုလိုက်ဝိုင်းပြီးနှိမ်နှင်းခဲ့ကြပါတယ်။ဒီနေရာမှာတခုပြောချင်တဲ့အရာကတော့ယေရှုခရစ်တော်ကိုမီးဆန်းယုံအစ်စ်နဲ့ဆိုရင်ဘဝဟာမပြောင်းလဲပါဘူး။ယေရှုခရစ်တော်အကြောင်းကိုဟောပြောတဲ့အခါမှာများစွာသောသူတွေကယေရှုဟာကောင်းမြတ်တဲ့ဖခင်ခိုးရင်ထူးတဲ့ဖခင်ဖြစ်တဲ့ဆူတောင်းပြည့်တယ်ဆိုတဲ့အစ်စ်မှာပဲရတန်းကရတန်းကြပါတယ်ကျွန်တော်ကိုယ်တိုင်လည်းတာတနာပြုတ်တဲ့အခါမှာဒီအရာကိုကြုံတွေ့ရပါတယ်ယေရှုခရစ်တော်ကိုနေမကောင်းတဲ့ချိန်မှာဆူတောင်းရင်းနဲ့ပြန်ကျမ်းမာလာတယ်စားစရာမရှိတဲ့ချိန်ယေရှုစီဆူတောင်းရင်းနဲ့စားစရာရလာတယ်စသဖြင့်တတ်တဲ့ခံချက်လေးတွေကြားရတော်များလေသူတို့ရဲ့အသက်တာထဲမှာလုံးလုံးလျားလျားယေရှုကိုနေရာယူခွင့်မပေးထားပါဘူးမီးဆန်းရုံအစ်စ်ပဲရတန်းကြတယ်အပြည့်အဝနေရာမပေးကြပါဒီအခါမှာသူတို့အသက်တာဟာဒုံရင်ကဒုံရင်ဖြစ်ပါတယ်ဆူတောင်းပြည့်ယုံနဲ့သင်ကယ်တင်ခြင်းမရသေးပါဘူးယေရှုခရစ်တော်ရဲ့ကောင်းမြတ်ခြင်းကိုသင်မီးဆန်းကောင်းမီးဆန်းလိမ့်မယ်ဒါမဲ့အဲ့ဒီမီးဆန်းခွင့်ပေးတာဟာသူ့ကိုအပြည့်ဝလက်ခံစေခြင်းလို့ဖျားပေးနေတာဖြစ်တယ်သူအသက်ရှင်ကြောင်းသင်ကိုတတ်သိပေးနေတာဖြစ်တယ်ဒါကြောင့်ဆူတောင်းပြည့်တယ်ဆိုတဲ့အစ်စ်မှာပဲမရက်တန့်လိုက်ပဲနဲ့ယေရှုခရစ်တော်ကိုနှလုံးသားထဲမှာအပြည့်ဝနေရာပေးဖို့အင်မတန်ရည်ကြီးပါတယ်ဘလူနေရပေးရလဲဆိုတော့ယေရှုခရစ်တော်ဒီအကျွန်ုပ်ရဲ့အသက်သခင်ကယ်တင်ရှင်ဖြစ်တယ်။ထိုယေရှုရဲ့အလိုတော်တိုင်းငါအသက်ရှင်မယ်လို့နေရပေးတယ်ဆိုရင်တော့လူဟာအမင်္ဂလာနဲ့မင်္ဂလာဖြစ်လာမှာဖြစ်တယ်။လူမိဒီကခရစ်တော်၌ရှိလျင်အသစ်ပြုတ်ပြင်သောတတဝါဖြစ်တယ်။ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာဟာအသစ်ဖြစ်လာမှာဖြစ်တယ်။ဒီဥကျော်စိန်ဝင်းကတော့စိတ်မကောင်းခြင်းများဆိုတော့ ਨੇ ယေရှုဖခင်ရဲ့ကောင်းမြတ်ခြင်းကိုတိခဲ့တော်များလဲအလင်းထက်တော့ဝင်မလာပဲနဲ့မှောင်မိုက်ထဲမှာလူမိုက်ဘဝနေပဲကျင်လေတဲ့အတွက်နာမည်ကြီးလူမိုက်ဖြစ်နေတဲ့အတွက်အဲ့ဒီနာမည်ကပဲသူ့ကိုပြန်တတ်ခဲ့ပါတယ်နာမည်ကြီးလူမိုက်ဆိုရင်ပို့ပြီးတော့တတ်ချင်ကြပါတယ်အဲ့ဒီတတ်သွားတဲ့သူကလည်းအခုချိန်မှာနာမည်ရနေပါတယ်